ဒီနေ့ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ ငွေချင်းနေရအတူဝါခွက်ပါဟိုဘက်ကသွားလုံလို့ရပြီဟာဟိုဘက်ကရေခက်တက်သွားလို့ဒီမှာတော့မပြန်လာလို့မင်းတို့ဆက်ယူသွားဟိုဘက်ကဆက်အရင်သွားဆေးလိုက်နော်နော်အဲအဲအဲကွန်ဟိုကသွားဆေးလိုက်မင်းတို့လည်းလုံမပြီးငါလည်းဒီမှာပြောအောင်မှာမလို့အဲဆိုတော့ဝါခွက်မတော့ဖြစ်တော့မတော့ဖြစ်တော့ဆိုတော့ဒီတော့ကဒီဟိုဘက်အလောက်ကိုတောင်ပေါ်ထားတာဟုတ်အင်းအင်းအော်တကယ်ကြီးတောင်ပေါ်မထားလို့လည်းမဟုတ်
ုတ်တယ်ဟုတ်တယ်ဟုတ်ဆိုတော့သူတို့တော့ကျွန်တော် red lap ပါလားချပေးတယ်နောက်ပိုင်းကျတော့ကျွန်တော်ကငွေပတ်စပ်လေးကလည်းတော့ကြီးကျယ်တယ်ပါဖြစ်တယ်အားလုံးလောက်ခွဲသွားကြတယ်အေးဟုတ်တယ်ဆိုတော့ကျွန်တော်ဒီဘောအစ်တစ်ခုလို့ဖြစ်နေတယ်ဟုတ်တယ်ဩ very good အဲ့လူငယ်တွေမှာတွေ့ရမယ်ဘောအစ်တမပါဗျဖြစ်စီနေတမပါဗျအဲ့လိုဒီကဒီတားတဲ့နေရာလေးနောက်ဆက်ဖြစ်ပခံခြင်းလို့ကျွန်တော်တို့ဒီလိုအနေနဲ့ပိတ်ဆက်လာတဲ့အတိုင်းတာရဲ့အများကြီးရှိတယ်ဆောင်ဆောင်ကိုတိုင်းတာလဲခံခဲ့ရတာအများကြီးရှိရဆိုတော့နောက်ပြုံးပြန်ပြီးမဆောက်ရှင်တဲ့ဘောပါဗျာကောင်းပါတယ်နောက်ပြီးကြတော့အောင်မြင်မှုဆိုတာမမြဲဘူးတမပါဗျာအဲ့ကြားရကြာဆုံးတာအများတယ်တမပါဗျာအဲ့တော့အောင်မြင်နေတဲ့လူတယောက်ကမကြာဆုံးအောင်လုပ်ရတဲ့အလုပ်ကအပင်မှန်ဆုံးပဲတမပါဗျာဆိုတော့အခုမင်းပြောတာလေးကိုနားထောင်လိုက်ကြမယ်ဘုံမဘွားပြီးဆက်ခဲ့ပြီဘုံမစွန့်လွတ်ခဲ့တဲ့သူဖြစ်တော့ဒါမင်းစီကဒါတွေကြားရတဲ့အခါမှာကြာကနားရဖြစ်ဖြစ်လူငယ်တိုင်းဖြစ်ဖြစ်အဲဒီ MG Engineering Group ကဟလာဟို Managing Director တယောက်ဖြစ်လာတဲ့မင်းရဲ့ဖြစ်စဉ်လေးကိုဒါလူတွေအတွက်လူငယ်တွေအတွက်အံ့ဩစရာကောင်းတာကဟုတ်တယ်ကိုကကြိုးစားနေတဲ့အခါမှာတငယ်ချင်းတွေကိုဧည့်ခံတော့လေကို့ဘဝတွေကိုဆွဲမသွင်းနိုင်တော့ကို့ဘဝကိုတီချာရက်တည်နေနဲ့သူတို့ကကို့ကိုပြန်ပြီးတီချာအမြင်မြင်လာတာအဲတော့ငယ်စိတ်မရှိတော့ပါဘူးလို့ဟုတ်ပါပြီ။ဘာပတ်သက်ရှင်ဆောက်ကြည့်ကြရကွာ။တမပါပြီ။ဒီစလုံးတွေကဆက်ရန်တမမသိနေမဲ့လူငယ်တွေတုတ်တက်စေချင်လို့။တမပါပြီ။ဒါနဲ့ဘုံဘုံမင်းဘုံဘုံစီကိုလာတော့ကွာ။နိုင်ဝဲပြီးတော့နိုင်ဝဲမှာ။မင်းလာပြီးတော့လှုပ်ပြီးတဲ့အလုံနဲ့အတူငါသမင်ကိုခေါ်တာ။တမပါပြီ။ဒီရောက်ခါမှမလှုပ်လှုပ်လို့ငါဒါလေးတော့ပြောမယ်လို့။တမပါပြီ။ဘုံဘုံမင်းကိုကူညီခဲ့ဦးတဲ့စိတ်ရှိတာကိုလည်းယူသားပြောင်းတော့ဂုံယူခြင်းနဲ့။တမပါပြီ။ဘာကြောင့်လဲဆိုတော့မင်းတို့အမအကြောင်းတည်တယ်မိမိခင်ကို။ရွာလူတွေကချစ်သလောက်ကြောက်တယ်။မင်းကလေးငူကြီးနဲ့ပတ်တဲ့အများကြီးစစ်ရှင်ဖြစ်တာ哦တမပါဘုံဘုံကိုလက်ခံပါတယ်ဒါပေမဲ့ဘုံဘုံကကြတော့ဘယ်လိုပြောမလဲမင်းကိုတုတ်တက်မဲ့လူငယ်တယောက်လို့မြင်ခဲ့တယ်လို့အဝင်ရောက်ဖနေတော့ငါကောင်းမမှတ်မိတော့တမပါတမပါဒါရိုးသားပြောရင်တမပါအခုဒီလိုဖြစ်လာဆိုတဲ့အချိန်မှာကြတော့မင်းကငါဖုံးဆက်ပြီးတော့ကဲလာခဲ့ကွာလို့ခေါ်လိုက်တယ်တမပါရောက်လာတယ်တမပါငါလှုပ်ချင်တာပဲအခုတန်ဖို့ပဲတမပါအဲ့တော့မင်းဘုံမှာပေးဆက်ခဲ့ရတဲ့အထဲမှာမမှတ်ရတယ်ပေါ့ကွာခုနဖုံးမောရဲ့ဖုံးနှလုံးကင်နေတဲ့အချိန်အဲ့မှာဖုံးစည်းဝါးရေးမှာတမပါဗျာဟောနော်မင်းဖုံးကတော့မဆန်းလို့ဆန်းလို့နောက်တော့ပြောကောင်းပြောလိမ့်မယ်တမပါဗျာဘာလို့ဆိုမင်းစီမငါအဲ့ဒါဘာလာလာလို့ကားလာလို့ဝင်ဘူးကားအဲ့ဖုံးလာပြန်တော့အေးအဲ့လိုလာပြင်းမဲ့ဖြစ်လိမ့်မယ်တမပါဗျာမင်းကနောက်တာပဲဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်စကလုံးကတိတ်လှတော့တမပါဗျာဒါဟိုမင်းအတွက်ကြတော့ဒါနမူနာယူရလေတမပါဗျာဟုတ်တယ်မလားတမပါဗျာမင်းနောက်တစ်ယောက်ကိုပြန်ပြောတော့မယ်အချင်းရောက်လာပြီဘာလို့ဆိုလူငယ်တို့တိုးတက်စေခြင်းတော်ပါဘာမျိုးသားွားရောဟာဘလူးရှိတယ်။ဟောငါပြောရတဲ့စကားကြီးဖဲပါဖို့သာ။တော်ပါဗျာ။လူငယ်တွေပျက်စီးတဲ့သဘောပေါ့။ဖဲဆိုတာကလောင်းကစား။ချဲပဲထူးထူးသွားတာ။ဖဲပဲရိုက်ရိုက်အ
alam muka cime lulu, pay, pas baru abis apa, mian, yo ye lesi jom ni, muih le, lima ribu, aku dah dulu muih lupa, pay, pas bo, muka orang memang lagi sama mau buli, inoi pas biar nari asa, pas, pas wa muih siwa, muih siwa sura, iya ka asa, demi so, aku lupa, pujian nak, eri, muka orang muih, show muda, aisyah kalau untuk nunggu dengan ni zaman apa pujian lu, minat buli, minat yo ha, tiang. Pemuat dengan je ni. Nada sih jadi, miahi ye, magui malay miahi ye. Ada pemuat dengan je ni hati lah, ngah dengan je ni betul. Beri arah di. Betul juga. Betul. Ada. Pemuat buat ni ya, pemuat dulu cuci lagi le pemuat, membelum ye mil le. Di sekalum ye pior le, luti awak ni ni berpipi. Ni yang kau jadi awak ni berpipi, tunggu jawab dia, membelum ye ni. Amna ni. Miadi yang biasa, biasa. Jadi orang kalau sahaja pengen biasa, sahaja macam apa? Ibu ibu. Kalau dari kah kelai jadi orang tu kuat. Ibu ibu. Khusus orang dari yang orang ni yang biro bor kuat, dia kelai jadi orang biro kain macam apa? Alu apa? Pemuda sura, sura juga. Pergi dong. Ibu. Si kebuat. Alah biro kain orang ni buat yang kecil dia bo. Tengah apa? Tengah apa? Pemobil raro, aku masih mangga. Jika tidak labi, mau ekon labi, ka ekon labi. Nau dau dau berbiok orang lebiok lima. Sekalung apa ni? Tika itu biro. Mana apa ni? Naji si biro. Kau apa si mas kalu yang ni? Sekarang orang mau. Membuat ini ni, mana biok lagi? Tetapi sekalung ni, mana lagi kau? Aku membiok dia kamera ngaji, kau hiu le. Kau sekalung terlalu jauh, lumayan jauh tu dia tuar. Najib ini nak tanya lagi tu dia sah, buat rumah dia orang kan. Lari, eno biro le, oh eno biro sah, soalnya bawa biro tu lebih biro di. Macam mana mungkin ngaji ambil le? Kita show ke le, jadi bawa ke, tu. Biro eno biro le cima, paman baca musuh le, dah nane alam kau biro, dia buat eno biro ke le. Alu minu eno jauh tu le, ngah nyai minu biro biar boleh me. Cuma le. Mak niaga ni lumba ni, mungkin mau ni pada, mungkin mau ni biar niaga ni. Alam lo, ini orang bajang biar ni, perlu biar ni. Pemu buat di sabung ni lo, biar biar dia lo, niaga juga. Nampu jangan mungkin orang yang ada awam ni melo, jom juga lu dia usui, mungkin aku biar biar lagi melo. Tama. Senami de, orang mungkin perlu jawab dia le. Kena pengdalu ni pada biar biar kena sih lo, jangan mungkin masih ya, mungkin bawa mungkin jaga dia. Mungkin kalau Abang ni ni dia jual zakir ari, tu yo kami dah nak ni mai, amaru dia yo kote buat orang suri, mai siangkan ke arau, sahaja mah, okay. So orang tu cakap isu ni, dah ada sesapa le, oh papa ni lu sih di siwar kuwa, aloma, oh dua demam papa, okay. Jadi dua orang mai arai dia, dah zaman biro orang tu mai. Adi, show dah kuih adi, alam. Kau acha ke? Kau acha ramai. Tuh dah ngadi sah dah. Sebab pengalaman ni, alam jadi kaya. Bila ngah tu je jom lah. Mere ada jadi, hari sih ke bule. Aku gudi di, juga tu dah ni bebe piao piao. Aku showzan ni piao piao. Amari aman. Mere pinya pide, buat dengan sah. Hari sih ke tu dah lama. Amari aman. Di karo ablo lezro alau tu ku, sesuai mimi alau tu mari. Hobi. Alor yang lepas itu, tempat apa dia penjaja kat pobiro, kain melu, cemar itu. So jadi orang dia lalu dia, ada ni lalu, ada ni lalu, ada terus orang nak ikut lalu piao ni. Tu buat apa? Ah, dia punya jadi mama muda. Madinya ini. So bapa ni, ada muka jauh melayu. Tapi orang dia ikut berdesain mama. Warna buat, tahu salah lalu cemar, saling ni caca warna buat lupa. No, ne bisa ramu no. Lobi tau bayar mama, biro saya ni dia pun ni. Siapa suruh siapa? Karori, cumi bar. Nasi ni mian leh biro ni. Piasan kore. Gua turun ladi lah. Ini yang lah. Oh, saya tu si bar dia. Tu lengan ni ya? Simi. Tu ka wah engineer mu suruh. Di lengan ni umur lodo. Lodo wah dia. Oh, tu aku tu suya wenam boh. Salah ye weni. Oh, hobi. Ayo, mew, mana mew? Tua, binya gunting biru,
မင်းတို့လုတ်ကြည့်တော့ထိုင်စားရဲဆရာပဲပြောရင်တော့အဲသူအနေနဲ့ control ပဲလုပ်မယ်ပေါ့ဟုတ်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီအမှန်တမ်းပြောရင်တော့တက်တဲ့ပညာနဲ့ဟိုလူမွေးပြီးတော့အဲတပည့်ကောင်းနေရမှာတစ်ဆင့်ရှာကြည့်တော့ထိုင်စားလို့ပဲอืมๆๆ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 ๆ
ဆရာကျွန်တော်ဘောတစ်ခုလုံးဟောဖြစ်သွားတာဆရာကိုဝေပြောလင်းပေါ့ဆရာရပိုင်းအောင်အားလုံးလူမှုဆက်ဆံရေးအစသူအိမ်တော်အောင်ရှိလားဆရာအရှိရတယ်လားဩသူအိမ်တော်ရင်တည်ဆောင်မော်တည်နေလားအတင်းငယ်ပါရဗျာအရန်စံပြုတ်လိုက်တဲ့အမီတာစုပါဗျာသမီးလေးတွေဆိုလဲတကယ်ကိုစကောလာရှိရာတို့ဟုတ်ဟုတ်လားကောလို့အော်ဒီထွက်တာတို့အားလုံးလေးတွေဒါလည်းလေးစားလိုက်တဲ့အတိုင်းအတာလေးပါဗျာတူယူလိုက်တဲ့အတိုင်းအတာလေးပါဗျာအဲ့တော့မင်းရဲ့ပညာမတတ်ဘူးဆိုတာရေခုံယူပြီးပြောမယ်စကားတွေပေါ့လူတွေအဲ့ဒါကိုအားနေချက်ဆိုနှိမ်ခမ်းမယ်လို့ထင်တယ်ပေါ့ဘုံမောင်တော့ကိုလည်းငါးစဉ်ပြည့်စုံလို့ကြီးကွာစပြင်းနေပါမ်းဆိုင်မလို့တမပါဒါမှဆိုင်ပြည့်ပြည့်ထုတ်ကြောင်းလာနေတမပါနောက်ဆုံးအာသာဂရက်ဂျူရီဆိုပြီးသူတို့ကချီကျူးတော့ဟောပါဂရက်ဂျူရီမဟုတ်တာတော့ဟောသူနဲ့level 2တဲ့ဂရက်ဂျူရီမဟုတ်တော့အာသာဂရက်ဂျူရီဆိုပြီးတော့ဂုံပြူလိုက်တဲ့အခါမှာဘုံမောင်ရင်ထဲမှာပေါ့လေအဲကိုယ့်ရဲ့ကြိုးစားမှုကြောင့်မင်းလိုပဲငါလည်းစာမတက်ခဲ့ပါဒါမဲ့ဆက်ပြီးပညာလီလိလာနိုင်တဲ့ Zoom ကြတော့ button လေးတင်နေဆက်ပြီးစီးပစ္စည်းထုတ်လုပ်ခဲ့အခုလာဘုံဘွဲ့ user တွေပါအထိလက်ဆက်လုပ်တယ်ပေါ့အခုမင်းမွေးတာတမီလာသားလေးလားသားလေးပါဗျာဟုတ်ပြီသားလေးနေတယ်မင်းလုပ်ငန်းငါလိုပဲဆက်ပြီးပေးရမှာဆိုတော့ဒီကနေ့ကပဲစင်ပြူအနေမှာတော့ရှင်ပြူဩကြာကမှပြန်လုပ်တယ်လားကြာပါမင်းငါတို့တော့မဖြစ်ဘူးတော့တော့ပေါ့ဒီလိုမှဆက်ဆက်မိတာပဲပေါ့တမပါဗျာအဲ့တော့အခုမင်းဘွားမှာအခုချိန်မှာပေါ့လေเออมึงပြောခြင်းเนี่ยเอลูกจี้ฤทธิ์ด้วยบาပြောခြင်းแหละมึงมีบาอยวยฤยอพมอดไปชาติบ่กว่าครับมาပြောแก่สกาฤทธิ์อืมกอรลันจาจะจาเตโบบาเว้ยอืมมึงเอากูอลุญจาณีบีล่ะจาจาณีบาเด้มึงมากูตะเบ้ละตาบ่ลาวสิတပည့်တော်တော်လက်ရှိတိုင်းတာပြီးတော့6ရောက်ပါတယ်။ဒီထေရဝန်နှန်းပေါ့ဝန်နှန်းနေရတော့အစိမ့်လို့ရှိပါတယ်။ထေရဝန်နှန်းနေရကြတော့တို့ဘယ်နေရအဆုံးမလား။နေဆုံးပါပဲဗျာ။ကြာကံရောပါသေးလား။ကြာကံတော့ပါပါဗျာ။တို့အပြီးထမင်းကျွေးလား။အာနေစရာရင်မီအဆုံးပေးထားပါ။အဲနေစရာရင်မီအပုံတို့ချုပ်ချုပ်က6ပါ။လက်ကသားနဲ့ပြီးလာနေရွက်နဲ့ပြီးရလား။အဲအထက်ပြတ်ထက်ပြတ်ပေါ့လက်ကသားပေါ့။တလားလားတော့တုံးမင်းကွဲ။အော်အဲ့တော့ရကြတယ်ပေါ့။ဒီနေ့ဇာပိရဲ့ရေမီအလုံးပေးထားတဲ့ဆန်အရပုဘောတဲ့ချက်။ဩအဲ့လိုလေတော့စီစဉ်ပေးထားပါတယ်။အဲ့တော့မြေမျိုးသမီးကကြတော့ဒီမင်္ဂလာဇေးလူအထေရုပ်အလို့အတူထွိုင်းနဲ့ဆက်သွယ်ရတယ်ဘယ်လိုလုပ်ရလဲ။အာမင်္ဂလာဇေးမှာပဲဆက်သွယ်ရတော့။ဟိုအထေရုပ်စေုံကြီးအထိဖြစ်လာတော့တဲ့အချိန်ဒီမျောလင့်ပြီးတော့လုပ်လို့ရနိုင်လား။အာလက်ရှိဒိုင်တာနောက်တော့ဖြစ်ခဲ့တော့တမျိုးပေါ့။အခုလက်ရှိဒိုင်တာကတော့အဲဒီတော့ရောမာဒီမီးပြတ်ပြီးတော့ကြောင်းစီအဲဒီတော့မီးဆက်ဒီ 25kV တလောက်ကို8000လောက်စီဖို့ကုန်တယ်အေးပေါ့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 ဆိုတော့ဒီတော့နဲ့တိုက်ပြီးတော့အချိုးမြတ်ကအချိုးမြတ်ပါပါတယ်ဝန်ထမ်းတွေစားတော့ရေးကိုသူတို့ဒီစားတော့နေတယ်ဘောစင်ပြေဖို့အတွက်အဓိကဒီပဲပြီးရက်တိပဲမျိုးသမီးတွေပဲလားဝန်ထမ်းတွေကအဲမျိုးသားလည်းပါပါတယ်ခင်ဩအမျိုးသမီးဘယ်လောက်မျိုးသားဘယ်လောက်လဲအမျိုးသမီးကအဲ20လောက်ရှိပါတယ်ဩโยดาตรงเนาะโอ้อีพอตรอรออูคินเทยเสร็จเปลี่ยนตะมูลีดิบ่ตะมาเด้ออือๆๆอะโลเลจิเตอร์วันนั้นนี่เทยเนี่ยตบออกว่ะเว้ยตรุเซ็นเปียวว่าเป็ดตบออกว่ะเลจิเตอร์พริโรดิอโจมยอกก็ดิหลอกจี้ไม่จํามาอูเปียอือๆๆไอ้မျိုးသမီးอ่ะโรงงานของเจ้าบานามะปี้ตาแหละอนามะတော့ปี้ไม่ทราบว่ะอูเปียตัวดิโกบายโลโก้เนี่ยถอดตาเลยบ่อูเปียไม่ๆๆแต่อันนี้ก็เลยไปพี่တော့အကဒမီမှာကဘုမင်းကစီပြန်နာမည်ပေးဖို့စဉ်းစားတော့တမပါဗျာဥပမာဆိုမင်းသားလေးနာမည်ဖြစ်ဖြစ်တမပါဗျာနော်တမပါဗျာဟောမင်းသားနာမည်ဘယ်လိုကောင်းခန့်ကျော်အေးပေါ့ကောင်းခန့်ကျော်အထင်ကျုပ်လုံငန်းတမပါဗျာဘာလို့လဲဆိုတော့သူ့အတွက်မင်းတရားတိုင်မင်းရင်းပြလိုက်တာတမပါဗျာနာမည်လေးဦးတမပါဗျာကောင်းကောင်းကောင်းခန့်ကျော်ဟလာဘယ်လိုပြောမလဲအထင်ကျုပ်ကမင်းတို့အင်္ဂလိပ်လိုဘယ်လိုခေါ်မလဲထားပါတော့ကွာတမပါဗျာဘယ်ပေါ့ကောင်းခန့်ကျော်အထင်ကျုပ်လုံငန်းပေါ့အဲ့ဒါမျိုးအင်္ဂလိပ်လိုလည်းပေးပေးဒါမျိုးပေးလိုက်ပါဘာလို့ဆိုတော့โอ้บะลุผิดพี่แล้วก้องกั่นจ่อซะเม็มๆมันน่ะบะลุเอซออยู่ไหนเออติชาอยู่มั้ยอูเม็งกั่นเยอ่าตัวแล้วจาตาเรซาจาตาเรซาออกมาอะโลมพอๆระบ้านี่พี่แล้ว
သူရဲ့မွေးရက်ကနည်းနည်းလေးအမရနာဘွားဆိုတော့ဟာနာမည်လေးဒီလိုဒီလိုစီစဉ်ခေါင်းမြန်နိုင်ငံရောမကဘောမှာမရနာဘွားကြီးအများကြီးတူးတက်ပါတယ်အောင်မြင်တာအများကြီးတမပူဒီတော်တော့လည်းမရနာဘွားပါဗျာအေးအဲ့တော့ငါပြောချင်တာအဲမင်းနဲ့ဖုံဖုံနဲ့တွေ့အချိန်မှာဖုံဖုံတပြည့်တော်နဲ့တွေ့တော့ဖုံဖုံဘာစူးပွင့်လဲဆိုရင်အဲ့တခုစူးရမှာပေါ့တမပါဥပဒေဖြစ်တဲ့ဒီကြာရုပ်ဒီအဲကြာရုပ်ဒီလည်းမထည့်တယ်မအောင်တမပါစီဝါရီသမားတယောက်မှာဘာသာရေးရပြီးတော့ချုပ်ကင်ထားတဲ့ဟာဆိုရင်အဲကျွန်တော်ဘုရားဘာသာဖြစ်ပါတယ်ဆိုတော့နမောတတဘဂဝါတော်ဘက်ထအရံဘုရားနာမတန်ခါဖြစ်ဒါတော့ထည့်လို့ရပါတယ်တမပါခုနလိုဒါတော့ဓာတ်တူနဲ့တူပေါ့တမပါဒါတွေကတော့စီဝါရီမှာကြာဆုံးမှုတဲ့ဘက်ကိုယာဉ်သွားတတ်တယ်တမပါဘာဖြစ်လို့ဆိုအစွဲကြီးတဲ့အတွက်ပေါ့အဲနောက်ဆုံးဒါမျိုးပြောရရင်တော့မင်းဟိုဒါဟိုနတ်ဘယ်လိုပြောမလဲဟိုအနိစအဖြူစာလေးပါလဲဘာခေါ်ခမဲပေးရပါနတ်ဦးဆွဲတမပါဗျာအကျိုးလေးလို့ငါမြင်မိတယ်ပေါ့တမပါဗျာတကယ်တော့ဥပဒဏ်လေးပေါ့တမပါဗျာဒီဥပဒဏ်လေးရောဘုမောရောမကောင်းဘူးလို့မြင်တဲ့အတွက်မင်းကိုဆုံးမလိုက်ရင်ဒီစကားကိုဆုံးမပြရနော်မင်းကအဲနောက်တစ်ခုပြောချင်တာအသားလေးရဲ့နာမည်နဲ့မင်းမတော်လိစကနောက်ကျောင်းမှာတမပါဗျာဒီကမင်းနာမည်ဆိုတော့ဒါပါလဲဆိုမင်းပေါ်မှာနားလည်သိကျင်တာကျွန်တော်လူညံတယောက်မပေါ့ကျွန်တော်ငတ်လို့လှုပ်ရှားတာမပေါ့ကျွန်တော်ပညာကိုရှာပြီးပညာတက်လို့လှုပ်ရှားတာပါဆိုတဲ့ပုံစံမျိုးခင်ဗျားလုပ်ငန်းနဲ့ပတ်သက်လို့ကျွန်တော်ဒီလုပ်ငန်းကစီးပွားဆုံးရှုံးသွားရင်တော့ခင်ဗျဒီလုပ်ငန်းကပြန်ရောနိုင်မှာလေဆိုတဲ့ကိုယ့်ရဲ့အဲဘယ်လိုပြောမလဲအောင်မြင်မှုကိုချပြတာပေါ့နောက်ကြတော့မင်းလုပ်ငန်းမှာလူ6ယောက်ပဲမင်းရှာကျွေးနေနေတယ်သူလုပ်ငန်းလူ23ဆိုငါသူ့ကိုပူလီသားမှာဟုတ်တယ်မလားဒါမဲ့မင်းဒါက main process လုပ်ငန်းကြီးဖြစ်ရင်လည်းဖြစ်နေမှာပေါ့မီးစိုးပင်စိုးစီကားမှုပေါ့အဲဒါမင်းသားနာမည်နဲ့လုတ်လိုက်ချပြန်နောက်မင်းသားကြည့်လာတဲ့အခါမှာအဲသူခုံယူနိုင်တယ်ပေါ့သူအသက်20ရောက်တဲ့အခါမှာငါအမေဖေကငါ20နှစ်သားလောက်ကတည်းကဒီလုတ်တွေလုတ်ပေးခဲ့တာအခုငါကိုယ်ကဥဆောင်မှာပါလားတော်သူကဘာကျော်နိုင်ငံညားမှာပဲဖြစ်ဖြစ်အမေရိကန်မှာပဲဟိုစက်မှုပညာရှင်ဘာကွန်ပျူတာပညာရှင်ဘာပညာရှင်ဖြစ်နေနေငါတို့ကဒီလို generation ကမွေးဖွားလာတယ်ပေါ့တရားဘုရားကြာကန်ထဲမှာမထင်းကောင်းတာမဟုတ်ဘူးဟာထင်းရုံမလာတဲ့ဘွားတွေအားလာလူတွေဖြစ်တယ်ဆိုတော့ကိုပြန်ပြောနိုင်တာပေါ့တမပါဗျာကောင်းပါပြီအဲ့တော့အခုလူငယ်တွေအနေနဲ့ရောမင်းဘာပြောပြခြင်းလဲမင်းအိမ်မှာလှုပ်တဲ့ကလေးတွေကြီးကြီးမင်းရွာငယ်ချင်းတွေပဲကြီးကြီးသူသားသမီးတွေကြီးကြီးဒီတော့လူငယ်တွေပြောချင်တာတော့အလောက်တခုဆွဆွမြဲမြဲအာကိုဘာဝါနာပါလဲဝါနာရေးခံပြီးတော့မှအလောက်ကိုဆွဆွမြဲမြဲလုပ်ပြမှာတယ်လို့ပဲအကျံတွေ့ကြပါတယ်အလုပ်ရဲ့တွေ့လာတဲ့အခက်အခဲအတွေ့အကြုံတွေဟာအလုပ်လုပ်တာတဲ့ပို့ပြီးတော့ကဲကဲလေလို့ငါမြင်တယ်လေ။တမပါဗျာ။အဲ့တော့အဲ့အတွေ့အကြုံနဲ့ပတ်သက်လို့မင်းရဲ့အတွေ့အကြုံခံစားခဲ့ပြီရော။တိကတော့လော်ဂျန်စက်တစ်ခုပါပဲဗျာ။ယူတော့လောက်တယ်။စအာဒီအလောက်တနေရာတူတူဆက်တဲ့ဖြစ်တဲ့အတွက်ကြောင့်အရန်ခက်ခဲတယ်။အဲအဲ့ဒါပြီးတော့ကြားတတ်ရတယ်။ဝှျော်ရတယ်။ဟုတ်လား။အေးပေါ့။ဒါမျိုးပြင်ဆက်ပြီးတော့မှဒီပညာရောက်ကိုရရှိခဲ့ရတာပေါ့။ဟိုဒါလည်းဟိုဆရာအနေနဲ့ကျေးဇူးတင်မကောင်းနဲ့ဆိုလိုပဲသူတို့ကတော့ကိုယ်ဟိုအိမ်မတတ်တတ်မငားတော့ဘူးအင်းအားလုံသမားဟုတ်ပဲဟောအရင်ကလာပြီးတော့လော်တော်ကနေဝတ်ဆော်ဆက်ဆိုတာတကယ်ရှားပါပစ္စည်းဟောမပေါ်သေးဘူးဗျာဟောမပေါ်သေးတော့ဒီလိုပဲဆရာရဲ့ဝတ်စားတွေအားလုံးရှော်တယ်ဖွတ်တယ်အကြတိုက်တယ်ခမင်းချက်တယ်အမိဘရဲ့မှာဒီလောက်ပါနေခဲ့သမျှအဲ့မှာတွေ့တော့တာအင်းအင်းအင်းတွေ့တော့တော်တော်လေးစိတ်နောင်တရတော့လေဟောဖြစ်ခဲ့ရတယ်။နောက်ပိုင်းမှာလောလောရင်းနဲ့မှာအကြံဉာဏ်မှုတွေရလာတဲ့အချိန်ကြာမှာအခုလည်းနေရာလေးရလာဆိုတော့ဟောဖြစ်သွားတာ။အဲ့ဒီသူတို့နှိမ့်ဆက်သမျှတွေအခုအတွက်စွမ်းအားတွေဖြစ်လာတာပေါ့။တမပါဗျာ။အရင်တော့နာကြီးခဲ့ရင်မင်းကိုခေါင်းဆောင်ဖြစ်လာတဲ့အခါမှာဒါတွေကအခုအတွက်အဲဘလူးဘူး။သူကြီးစပုတ်မှုပဲနဲ့သူတို့ပြီးတဲ့ပညာကျွေးတွေဖြစ်သွားတာပေါ့။တမပါဗျာ။ဒါတော့မတင်စေချင်ပါဘူးဘာလို့ဆိုတော့အဆရာကိုရင်လည်းညုံမှုတယောက်ဖြစ်နေတော့လေရပါလေဒါတော့ဆရာဖြတ်လိုက်လို့လည်းရပါလေဆရာကိုရင်ကြွေးတော့ဖို့ပေါ့လေဆရာရဲ့အဖွားတယောက်ကနေပြောကျွန်တော်တို့အဲဈေးသွားမယ်ဒါအရာကြီးဝယ်အဲဒါမှသူကိုယ်ကချက်ကြွေးတာတပြီတော့ချက်တတ်မှတပြီတော့ချက်ရတာအဲလိုလေအစားပဲတော့မချက်တတ်ဘူးတပြီတော့ဒါလည်းအခုမင်းပြောတော့မတင်နဲ့ဆိုလို့ဖြတ်လို့ရတယ်ဖြတ်လို့လည်းရပါအော်ဆရာကိုနည်းနည်းလေးဟောပြောပါဘုလည်းရှိတဲ့နာတော့ဆရာတကယ့်ကိုဖျားဒီလိုပဲနေစင်းနေများလဲအဖျားရှင်ကိုတော်တော်ရေကမင်းတော်တိကရာမလို့တို့ဖျားရတာအားလုံးဟောဖြစ်တယ်ပေါ့နေစင်းနေများဖျားရှင်ခိုးတယ်ခုနပြောလို့ပေါ့ဒါမင်းပြောလို့ဖျက်ပြောတာပါမြန်မာနိုင်ငံလူကြီးဂျပန်မှာသွားလှုပ်လှုပ်တယ်ဂျပန်မှာအဲ့လိုဟိုကြောင်စာခွေးစာဆိုပြီးတော့အဲ့လိုပေါ့
ဝန်နေသားတွေတမပါဘူးသူကဝန်နေသားတွေယောဂဖြစ်တယ်ပေါ့ဒါကြောင့်သူမစားဘူးအဲ့တော့ဈေးတအားပေါ့တယ်ဘုန်းနိုင်ငံမှာကြတော့ဒီဝန်နေသားဈေးကြီးနေပြန်ရောအဲ့ရောမပြားလူတွေကသွားပြီးမှအဲ့လိုပေါ့တမပါအဲ့ဝန်နေသားတွေလည်းနေ့စဉ်ချက်စားကြအဲ့ကြောင့်ဘုန်းကပြောတယ်မင်းတို့ကဘာလူမျိုးတွေလုံးလုံးမေးတယ်ငါတို့မြန်မာတွေပဲဆိုတော့အမင်းတို့ကဒရိုဒစ်စင်ချစ်တာပဲပြောတယ်အင်းအိမ်မှာတော့ကမရှိဘူးဟာမင်းနေ့စဉ်ဝယ်သွားတယ်ကွာကြောင်သားတွေကအများကြီးပါလို့ပြောသလိုအဲကြမှာဒီစကားလေးရှိတော့ငငညမလုတ်တဲ့လူတောင်းဒီလူပိဆာတယ်လို့ပေါ့ကွာဒါကငါဖြတ်စဖြတ်လိုက်ပါမယ်ကျေပါဘူးအဲဒါဒုတိယပိုင်းစကုံးမိနစ်မှာဆရာတော်နည်းနည်းလေးအားစီပန်လေးဖြစ်နေတော့ကျေပါပါကောမပြီအဲ့တော့ဟိုတခြားရောမင်းအနေနဲ့ရှင်းပြနိုင်တာဘာရှိသီးလဲနောက်ထပ်7မိနစ်လောက်ရှိသေးပြပြပါအများအတွက်အကျိုးများအောင်ပါပြောခြင်း ਨੇ အများအတွက်လူငယ်တွေအတွက်လူငယ်တွေအတွက်ဆိုရင်တော့အလောက်နဲ့ပတ်သက်ပြီးလဲပြောရမှာပေါ့အစောလေးကလည်းပြောခဲ့တဲ့စကားရှိခဲ့တယ်အလောက်တစ်ခုကိုကိုဝါနာပါတာပါလဲဆိုတော့ဆုံးဖြတ်ပြီးမှဆွတ်ဆွတ်မြင်မြင်လှုပ်စေခြင်းပါတချို့ကတော့ရူတော့လဲလေးစားစီဘုန်းနဲ့အော်အေးပါအေးပါအဆင်ပြေဘူးဆိုတော့ဘဝရဲ့မင်းရဲ့နောက်ဆုံးမင်းအင်းရတားလေးအတွက်ပဲလားအဲကိုအခုဖုံဖုံဖုံကြီးဝတ်တယ်လို့မင်းမအဲ့လိုဘာသာတရားအရာကိုငင်းချမ်းတဲ့ဘဝကိုတည်ဆောက်ဖို့ဆန္ဒမရှိလားအလားတူတော့မရှိသေးပါဘူးမရှိသေးဘူးဆိုတာအခုချိန်မှာတားလေးအတွက်ရဲ့အမေကြံသေးတယ်အမေအတွက်လည်းလာစေအာကျောသားကျောင်းကလည်းပါသေးရဆိုတော့လေအမေကဘယ်လောက်ထောက်ပြလဲထောက်ပြပါရဲ့ကျူတော့တိုင်းကွဲနောက်တိုင်းဒီကြားထဲမှာဆေးဝါးကလိုအပ်လိုအပ်ဆိုကျူတော့စီစဉ်ပြီးတော့ဝါဖြစ်ပါတယ်ကျင်းတဲ့လူကမွန်မ900တောင်မွေးထားဘယ်နှယောက်ကြံသေးလဲကျူလို့မရှိတော့ဘူးခင်အကောင်လုံးအိမ်တော်တွေရှိအကောင်လုံးအိမ်တော်တွေအဲ့တော့သူကလည်းအဆင်ပြေမှာပါတယ်ပါဗျာအခုဖေးရဲ့ပင်စင်နဲ့ပင်စင်နဲ့ရှိတယ်ဆိုတော့ပြပေထနာတရားဒီဟာတရားရောမှာစနေဖြစ်ခဲ့လို့သူဒီအားအဲ့မှာတော့ဟောင်းဖြစ်ခဲ့ဘူးအပြင်ဆင်ဟောင်းဖြစ်ခဲ့ဘူးဒီရရောမှာဩခရတကြီးပေါ့အသိဆုံးပြီးတော့နိုင်ငံကြီးပြင်ဆင်ပေါ့ဟုတ်ပါဗျာအပြင်ဆင်လေးနဲ့ဟောင်းဖြစ်တယ်အစိုးရရုံမှာလှုပ်ဆင်တော့တော့ပြင်ဆင်မရခဲ့ဘူးတယ်ပါဗျာလောကထဲမှာじゃနိုင်ငံကြီးပြင်ဆင်ရတာပေါ့တယ်ပါဗျာအဲ့လိုဆိုရင်အခုလိုမင်းငါနဲ့တွေ့ရချိန်မှာငါ့ရဲ့မိခွန်းနေရောအဲမင်းအနေနဲ့အခုလိုပြောရတာမှာအခက်အခဲရှိလားဘာတွေဖြစ်သလဲအာခက်ခဲတော့အထင်ရတော့အများကြီးရှိပါတယ်ဘွားတွေကဘွားတွေလေဘွားနာမထုတ်ပြောလို့မရတာတွေအဲ့ဒါရေစောလေးရဆိုရင်လိုင်းမတင်လို့မရတာလေးဆရာတော့ဒီကျွန်တော်ဆောက်ရောက်ရောက်ချင်းတော့ဒီပုံစံတခုတော့ပြန်ပါပြီပဲဌာနမဆိုအဲ့တို့ပုံစံဝင်နေဝင်ပြီဆိုမှအဲ့မင်းဆရာရဲ့မူဖွားခဲ့တဲ့တပည့်တွေအများကြီးတဲ့မှာမင်းလိုလူကဘယ်နှယောက်ရှိလဲအာမင်းရောဘယ်နှယောက်ရှိလဲမင်းနောက်ကဘယ်နှယောက်ရှိလဲလက်ရှိတိုင်းတော့3ယောက်တပည့်တော်ပါဝင်3ယောက်လောက်တော့အာတပည့်တော်လိုပဲ branding ဖြစ်နေပြီ branding ဖြစ်နေပါတယ်ဗျာတချို့လူတွေမင်းတော်ပညာတက်လေဦးမယ်တက်ပါဗျာဘာလို့ဆိုတော့ချင်းကတဲ့သူတွေမှာမင်းလိုလူမျိုးဆိုတာတော်တော်ရှားတယ်လေတက်ပါဗျာမင်းတကနှစ်ယောက်ဆိုတဲ့လူကမင်းနဲ့ပညာရင်တက်မယ်ဒါအောင်မင်းနဲ့သူနဲ့ပိုးကြီးနှိစက်ကောင်နှိစက်နေဟာဟောတပည့်တော်တပည့်လို့ပြောလို့ရပါတယ်တပည့်တော်လက်အောက်ကကလေးနှစ်ယောက်ပေါ့တော်လည်းသူလည်းလည်းဒီခီးတစ်ခုရောက်နေပါတယ်သူကတော့အဲ့လုံကနေမလုပ်တော့မင်းဆရာတော့ဆရာတော့မလုပ်တော့ပါဘူးအော်အော်ဆရာပဲနော်တက်ပါဗျာသူ့မှာတသမီးကြီးကတသမီးနှစ်ယောက်ဩဒါကြောင့်ဒီလုံကပြန်စောင့် control လုပ်ဖို့လည်းခက်တယ်တော်ပါပဲ။ဒါဆိုတော့လေယူယူစင်စထင်းရင်တိတ်မှာပေါ့။တော်လေညမိုးပြောက်ဆိုတော့ဆောက်လို့ညမိုးပြောက်ဆိုတော့ဒါလည်းလောက်เสียမလူတော့ဘူးပေါ့။တမီးရလည်းနိုင်ငံသားတွေအားလုံးဩစကောလာရှစ်ကြရတယ်။အကုန်လုံးဩဒီဆိုတော့လေအေးပေါ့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 ။တော့မဘယ်လိုက်နော်စီလိုက်နေလိုက်သွားလား။အဲစီလိုက်တယောက်တယောက်ပါတော့ပါလဲတော့တင်းထားမိပေါ့။မင်းမိဘောဘာသာတရားနည်းအဲ့လိုစိတ်ဝင်စားမှုလုပ်ခဲ့မှုရှိလားမရှိဘူးလား
မင်းမင်းမင်းမတရားထိုင်တာတော့လုပ်လာမလုပ်ဘူးလားရောမှာဆိုတော့ရောဒီဥပ္ပတိလဒီပေါ်အလောက်အလောက်တော့ဟောဖြစ်ပါတယ်ဗျာကျွန်တော်ကတော့ဒီတန်းကိုမပါလို့ရှင်လဲဒီလိုတော့လမ်းပေါင်းဆက်ပြီးတော့အလောက်စီစဉ်ပေးပါတယ်ဗျာတော့ဇေယျဆောက်ခြင်းနဲ့ဇေယျဆောက်ဖို့ဒီလိုစီစဉ်ပေးပါတယ်ဗျာကောင်းပါပြီမင်းအနေနဲ့ဘဝရဲ့နောက်ဆုံးရည်မှန်းချက်ကဘာလဲရည်ရွယ်ချက်ကဘာလဲရည်ရွယ်ချက်ကဘာလဲတားတယောက်မွေးထားတဲ့တားပညာတတ်ကြီးတယောက်နဲ့တကယ်ဒါကြောင့်မို့ရောက်စေချင်တာပါပဲကျွန်တော်အသက်လည်းနည်းနည်းဟောဖြစ်လာပြီးတော့ဒီလိုကြီးလဲဘာတော့သားရီရှော့တော့မဟုတ်ပြန်အဲတောင်စားနေနေတော့အနေချင်းတော့မလုပ်ဖြစ်ဘူးလားမလို့ဖြစ်ဘူးကမလို့ဖြစ်ဘူးဆိုတော့ဟိုပေါ့တပြီးတော့ဘာလို့အပေါင်းထဲမှာသာတွေ့ရင်ပွဲတွေပါရရှိနေလောက်ဖြစ်ပါတယ်ပွဲဆိုတာစေစပွဲလေးတွေမင်္ဂလာပွဲလေးတို့ကြီးအသက်အရွယ်တိုင်းတာနဲ့ရပြီဆိုတော့ဖက်ကြားလေးရှိတော့အဲ့လိုပဲတော့ဖြစ်တာလေးရှိပါတယ်ပေါ်နေတော့ဒီလိုတယောက်ထဲနေနေတော့တောက်ဖြစ်တာမရှိပါဘူးကအမောရောမင်းနဲ့ပြောလိုက်ချင်းကြောင့်လူငယ်တွေတန်ဖိုးရှိအောင်တခုမို့တခုတော့ထောက်ပံ့ဖြစ်စီခြင်းနဲ့တော်ပါဗျာနောက်ပြီးတော့တုတ်တက်တဲ့လူငယ်တယောက်အနေနဲ့သူများမမြင်မြင်ဘုံမို့အနေနဲ့ဒီဘဝနာဘုံမို့စကလုံးတစ်လုံးလေးတော့ဘုံမို့ကိုရင်ပြန်ကြရတယ်ပေါ့တော်ပါဗျာဘုံအများကြီးအဲ့မလုပ်ခဲ့ပါနဲ့တော်ပါဗျာယူတာပြောရင်ဖမွားဖမွားစကလုံးအစားဘောကိုထောက်ပံ့ပြအောင်အခုလိုအင်တာဗျူးနေရဆိုတယ်မင်းတို့လူမျိုးအရောက်တောင်းချီတင်းချီပြီးဗျူးနေတယ်လို့ပါပဲအဲ့လိုပြောနေတာလေဘောင်းဆိုတော့နာကြီးလို့မဟုတ်ပါဘူးကိုကုတ်ကဘုံဝင်မြင်လို့မဟုတ်ငါနဲ့တအားပြစ်ဆက်ခဲ့တာမင်းတည်တယ်မုံငါတပွဲကိုလူမြန်းမြောက်သမင်းနဲ့နေပြီးတော့တဏီကိုစားခဲ့တာတမန်ဒါတကယ်ကိုဘောကမှာခုနေ့ကိုမိမြပြီးတုံးလာတာတမန်ဟိုးရှိရဂုံကြီးအိတ်ဆိုရဲအိတ်ဒီပြန်ပြီးအဖျားချင်းတိဆက်ဆက်ကိုကိုရင်ချုပ်တာစောင်းမဝယ်နိုင်တော့ပေါ့လေမဝယ်ချင်တော့ပြစ်စစ်အိတ်နှစ်ခုကြားထဲမှာကိုနေထက်အဲ့လိုချုပ်လာခဲ့တာဒါလင်းအောင်မြောင်းပေါ့ကွာဒီနေ့ဘုန်းကြီးဖြစ်သွားတဲ့အခါကျလဲတကယ်ချမ်းသာတကယ်အောင်မြင်ပြီးတော့စွန့်လွတ်ခဲ့တာပေါ့ဒါကြောင့်ငါကကိုစွန့်လွတ်ခြင်းအောင်ရက်တည်ပြီးမင်းကိုမင်းရဲ့နေရာမှာတမန်ပါဘုနာလို့မင်းရဲ့နေရာအပြည့်မှန်နေနဲ့နောက်လူတွေအတွက်ပေါ့နှောင်းလူတွေအတွက်တီးစီရပေါ့နောက်ကြာကနားရီဘာပြောချင်လဲမပြောရဲဘူးပြောရဲဘူးကြာကမကတော့လာရောနေတာအဲဒါတော့ဝိုင်းရည်ဒီပေါ့အေးဟုတ်တယ်ဟုတ်တယ်ကြာတော့တော့စားမဖက်ဖို့တီးကုန်နဲ့တင့်ဝင်လေးတီးသွားတော့ဘုံတော်စင်မကောင်းတာခုတူတာလေးကမိန်ကလေးစီမှာပမန်လေးစီမှာတော်လေးဥစ္စာဖြစ်တယ်ကောင်းမိုက်ပါအဲ့တော့မင်းနောက်ဆုံးအနေနဲ့ပြောကြည့်အောင်ဘုံမလေးကဖြတ်စရာလေးလည်းပါတယ်အေးပြောမင်းနဲ့ဗာမြန်ဘုံမနဲ့တွေ့တော့ပြောချင်သည်လဲအများအတွက်ကောလောကအတွက်ကောမမပြောမလားတိုင်းပြည့်စုံမလားပြည့်စုံပါဗျာကောင်းပါအဲ့ဒါဒီလောက်နဲ့ရလဲအောင်အခုဆိုရင်ဒါဦးဇင်းဟာအဲကိုမင်းခိုင်နဲ့ဆွေးနွေးခြင်းပေါ့ကြာကန်သားပေါ့ပြောချင်တာကတော့ MG Engineering Group ရဲ့managing director ဖြစ်တဲ့မင်းခိုင်ဦးစင်းရဲ့နှိုးဆွားတဲ့စကလုံးနေနဲ့ဘဝတစ်ခုကိုနှိုးချနှိုးထလာတဲ့လူငယ်တယောက်လို့မှတ်တယ်လို့ဒီကနေ့ဦးစင်းရဲ့ interview လေးတော့ဒီလောက်ပါပဲအဲဦးစင်းအပိုင်းလေးပိုင်းနဲ့တင်လိုက်ပါမယ်အဲရောက်တော့ပေါ့ဖြားမိုင်လည်းရှိသလိုမှတ်သားမိုင်လည်းအများကြီးပါပဲဒါပေမဲ့လူငယ်တယောက်ရဲ့တိုးတက်ခြင်းကိုအမတ်တရားအနေနဲ့ဦးစင်းကတော့မြန်မာနိုင်ငံကြီးတိုးတက်ပါစေဆိုပြီးရည်ရွယ်ချက်နဲ့ဒီ MG group ဒါလေးကိုတော့ဦးဇင်းနောက်ဆုံးပြန်ပြီးတော့ဓာတ်ပုံရိုက်ပြီးတော့ထင်ရှားအောင်တင်ပြပါမယ်။ဟိုဤငယ်တယောက်ကိုပဲပြောပြောမိတ်ဆွေတကာရင်တယောက်ကိုပဲပြောပြောသူ့ရဲ့အလုပ်ကလေးကိုဂုဏ်ယူလို့ MG engineering group ကိုဒီမျိုးဆက်သွင်းမယ်ဆိုဖုန်းနံပါတ်ဘယ်လောက်ကိုဆက်ရအောင်။09000 9000 78000 ။နင်ဒီကလုပ်ပေးနိုင်တာတွေကအဲ့ကောင်ရေကတတာဝတ်ရှော့တယ်။ဒါပဲတမန်အဲ့လိုက်ရောစပယ်ရှယ်ကျွမ်းကျင်တယ်တမန်ပဲ
ကောင်းပါပြီကောင်းပါပြီအဲ့ဒါဆိုတို့တွေ့ဆုံးအောင်လက်မရလဲနော်တမန်အလုံးချမ်းမြေလေးပန်တီးကအိမတ်ချမ်းသာရှိပါလိမ့်မယ်မြန်မာနိုင်ငံမှာရှိတဲ့လူငယ်အနေနဲ့ယူသားကျူးစားမယ်ဆိုရင်ဘာပဲပြောဘုရားကိုကြီးရဲ့လူဘဝကညီငယ်တယောက်တော့စောင့်ရှောက်ပြောကြဆုံးမလိုက်လေအခုလေတက်နေလောက်ပညာပေးပြီးတော့မြန်မာနိုင်ငံသားတွေအတွက်လူငယ်တွေရဲ့ကျူးစားမှုမှတ်တမ်းတင်ခြင်းလို့ဆက်လက်ကျူးစားပေးပါဘုရားကိုကြီးမရှိတော့လဲမြန်မာနိုင်ငံကြီးအတွက်လိုအပ်နေတဲ့ခွန်အားတွေကိုဆောင်ရွက်နိုင်ပါလေလို့ဆန္ဒပြနှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေနိဗ္ဗာန်တွေကပညာချမ်းသာရှိပါစေဆောင်ရွက်ချက်များသည့်တန်တရာလွတ်မြောက်ရေးသားမကပါတာသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ထံများတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်ထိုင်ရေးအတွက်ကြိုးစားဆောင်ရွက်မည်နှင့်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်းအောင်ဆောင်ရွက်မည်၃အမျိုးဘာသာသာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်ကားစီကာွယ်မည်လေးမိမိခန္ဓာအသက်မငဲ့ွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ွက်ဖဲကာွယ်တားစီကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ